နော်ဒါချန်နယ်လေးပြန်နေကြိုလိုက်ပါတယ်ဒီခါဒီဗီဒီယိုလေးမှာတော့ cycle battery နဲ့ဖုန်းအားသွင်းလို့ရတဲ့နည်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ် cycle ရှိရင် battery ရှိမယ် battery ရှိရင်ကျွန်တော်တို့ဖုန်းအားသွင်းလို့ရမှာဖြစ်ပါတယ်ဒီလို cycle battery နဲ့ဖုန်းအားသွင်းနေမှုဆိုရင်လည်းကျွန်တော်တို့တခြားကျွန်တော် battery အဆိုပဲဖြစ် battery 6ပဲဖြစ်ဖြစ်စစ်ဖို့ကနေပြီးတော့မှ32ဖို့ဂျားမှာရှိတဲ့ battery မှန်သမျှကိုဖုန်းအားသွင်းလို့ရပါတယ်ကဲစိတ်ဝင်စားရဆိုတော့ကျွန်တော်တို့လုပ်ကြည့်လိုက်အောင်ဗျဒါလေးကတော့ 503 ampere ကလေးပါရှေ့မှာကျွန်တော် USB အမှားကောင်းပါပါတယ် USB မှာကောင်းတဲ့ direct USB ကျိုးကိုတက်ပြီးတော့မှတုံးလို့ရပါတယ်ဒီမှာဆိုရင်ကျွန်တော်6ဘို့ကနေပြီးတော့မှ32ဘို့အတွင်းကိုကျွန်တော်တို့ပေးလို့ရပါတယ်ကျွန်တော် battery မှာဆိုရင် battery 6ပဲဖြစ်ဖြစ် battery ဆိုပဲဖြစ်ဖြစ်ဒီကောင်းကနေတက်ပြီးတော့မှပေးလို့ရပါတယ်ဒီဘက်မှာကျွန်တော်တို့503 ampere ထွက်မှာဖြစ်ပါတယ်ဒါလေးတစ်ကတ်ကိုတော့ကျွန်တော်3000ပေးရပါတယ်ဒါလေးကတော့ကျွန်တော် battery ချက်ပင်ကြိုးလေးပါ battery ကိုကလေးနဲ့ညှပ်ပြီးတော့မှကျွန်တော်တစ်ဖက်မှာမီးထွန်းတဲ့ချက်ပင်ကြိုးလေးဖြစ်ပါတယ်ဒီမှာကျွန်တော်ချက်ပင်ကြိုးလေးကိုသုံးပြီးတော့မှဒီ503 ampere ကတ်နဲ့ဓာတ်ရိုက်တွဲပြီးတော့မှကျွန်တော် battery ကိုချိတ်ပြီးတော့ဖုန်းအားသွင်းမှာဖြစ်ပါတယ်ဒီမှာဖုန်းအားသွင်းတဲ့ USB ကျိုးတက်မှာဖြစ်ပါတယ်ကျွန်တော်ထုံးတဲ့တိုင်းကျွန်တော်ဝါယာမင်းလေးထုတ်ပါမယ်ချင်းချူစီတူပါမယ်ဒီမှာခဲကိုကျွန်တော်တို့ဒီခဲကြီးအောင်မှာအရေးဖြောပြီးတော့မှအသီးလေးဖြစ်နေကတ်ထားပါမယ်အဲလေးကိုကျွန်တော်တို့ကဒီဝါယာမှာတုတ်လိုက်တဲ့ခါမှာတခါတည်းကျွန်တော်တို့ခဲကျွေးပြီးသားဖြစ်သွားပါတယ်ပြီးတော့ကျွန်တော်ဆိုတော့က503 ampere ကတ်မှာကျွန်တော်တွဲပါမယ်အပေါင်းနှုန်းမှန်အောင်တွဲပါမယ်ဗျဒါဆိုရပါပြီအခုဆိုရင်တော့ကျွန်တော်တို့503 ampere ထွက်တဲ့ကျွန်တော်တို့ battery နဲ့အားသွင်းလို့ရတယ်ဖုန်းအားသွင်းတဲ့ကတ်ကလေးရပါပြီဒီနေရာမှာကျွန်တော်တို့ခုလောက်ပြောချင်တာလေးရှိပါတယ်ကျွန်တော်ခုလက်ရှိတင်းနေတဲ့ Live channel လေးပြတ်သွားခဲ့မယ်ဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုတွေကိုစဉ်းစားမပြတ်ဆက်ပြီးတော့မှတင်ဖို့အတွက်နောက်တော့ channel အသစ်တစ်ခုလုပ်ထားပါတယ်အဲ channel လေးကတော့ကျွန်တော် description box မှာဖော်ပြပေးထားပါတယ်ဗျ Live channel official AKM ဆိုပြီးတော့မှဖော်ပြပေးထားပါတယ်အခုလောလောဆယ်တော့ဗီဒီယိုလုံးဝမတင်ရသေးပါဘူးမိတ်ဆွေတို့တွေနဲ့သွားပြီးတော့မှ subscribe လုပ်ချင်တယ်ဆိုလဲ subscribe လုပ်ထားပေးလို့ရပါတယ်တကယ်လို့ကျွန်တော်ဒီ channel ပြတ်ခဲ့ရင်တော့အဲ့ဒီ channel မှာသွားပြီးတော့မှကျွန်တော်ဗီဒီယိုလေးစဉ်းစားမပြတ်တင်ပြမှာဖြစ်ပါတယ်တကယ်လို့ကျွန်တော်ဒီ Live channel မှာပြတ်ခဲ့ဘူးဆိုလဲအဲ့ဒီ channel လေးမှာအဲ့ channel တစ်ကလေးမှာကျွန်တော်ဆက်ပြီးတော့မှတခြားစိတ်ဝင်စားတဲ့ကောင်းတဲ့အကျိုးရှိမဲ့ဗီဒီယိုလေးတွေကိုတင်ဖို့စိတ်ကူးရှိပါတယ်အဲ့တော့မိတ်ဆွေတို့အနေနဲ့ subscribe လုပ်ချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ description box မှာသွားပြီးတော့မှ channel တစ်ကလေးကို subscribe လုပ်ထားပြီးလို့ရပါတယ်ဗျကျွန်တော်တို့ battery နဲ့ကျွန်တော်ဖုန်းအားသွင်းကြည့်ပါမယ်ကျွန်တော် cycle battery နဲ့အားသွင်းမှာဖြစ်ပါတယ်ကျွန်တော် cycle battery ကကျွန်တော်တွဲဖို့နဲ့ 3.5 ampere ရှိပါတယ်အဲ့တော့3500 ampere ပဲရှိတာပါ3500 ampere ဆိုဖုန်းလုံးစာတော့မရပါမယ်လို့ကျွန်တော်တို့ရေးပေါ်လိုအပ်လာတဲ့ခါမှာဒီ battery ကိုနဲ့ cycle မှာပါတဲ့ battery ကိုနဲ့ဖုန်းကိုတိုက်ရိုက်အားသွင်းလို့ရမှာဖြစ်ပါတယ်ကျွန်တော်အားသွင်းကြည့်ပါမယ်မီးလင်းပါလေဗျကျွန်တော်မီးအပြာရောင်လေးပါတယ်အရင်ဆုံးကျွန်တော်တို့တေးကြအောင်လို့ကျွန်တော်ဘိုးတိတ်ကိုတိုင်းကြည့်ပါမယ်ထွက်လာတဲ့ဘိုးတိတ်ကဘယ်လောက်ရှိသလဲဆိုတာကိုတေးကြအောင်တိုင်းကြည့်မှာဖြစ်ပါတယ်ဒီမှာ 5.12 ဒါအငြိမ်ထွက်ပါတယ်ဗျဒါဆိုရင်ကျွန်တော်တို့ကဖုန်းအားသွင်းလို့ရပါပြီတိုက်ရိုက်ဖုန်းကိုအားသွင်းလို့ရပါပြီဗျကျွန်တော်ဖုန်းအားသွင်းကြည့်ပါမယ်ကျွန်တော်တို့ဖုန်းအားဝင်ပါတယ်ဒါကတော့ battery နဲ့သွင်းတာဖြစ်တဲ့အတွက်အငြိမ်အားဝင်မှာဖြစ်ပါတယ်ကျွန်တော်ပြီးခဲ့တဲ့ဗီဒီယိုကြောင့်မလို့မိတ်ဆွေတို့လည်းတော်တော်များများလက်ညောင်းတော့ကြပြီလို့ထင်ပါတယ်ဒီတစ်ခါဒီဗီဒီယိုမှာတော့ကျွန်တော်လက်မညောင်းတော့ပါဘူးကျွန်တော် battery ကထွက်တဲ့ PC ဘို့အငြိမ်ကိုကျွန်တော်တို့က5ဘို့ပြောင်းပြီးတော့မှဖုန်းကိုအားသွင်းတာဖြစ်တဲ့အတွက်လက်မညောင်းပဲနဲ့ဖုန်းအားသွင်းလို့ရမှာဖြစ်ပါတယ်ပြီးတော့ဒီကက်ကလေးကိုလည်းကျွန်တော်တို့ဒီ cycle ပေါက်ထဲမှာကတ်ထားလို့ရသလို cycle ပေါက်ထဲမှာလည်းထည့်ထားလို့ရပါတယ်
ကိုယ်တိုင်းစိတ်ကြိုက်အသုံးပြုလို့ရပါတယ်ဒီဗီဒီယိုလေးကြည့်ပြီးတော့မှကျင်းနဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့တယ်ဆိုရင်တော့ like လေးပေးခဲ့ပါဦးခင်ဗျတကယ်လို့နှစ်သက်ခဲ့ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြမှာဗျ